ခွေးတဲ့ပတ်သက်တဲ့အကြောင်းလေးကတော့ဒါမှကျွန်တော်ရဲ့ပထမဆုံးခွေးလေးပေါ့နော်ဒါမှကျွန်တော်ရဲ့ပထမဆုံးခွေးလေးအနေနဲ့ကျွန်တော်အများကြီးလည်းဟိုဘယ်လိုပြောမလဲအများကြီးလည်းကျွန်တော်စူးစမ်းထားတယ်အများကြီးလည်းစူးစမ်းထားတယ်ဒါပေမဲ့ကျွန်တော်သရှင်လေးကအကုန်လုံးအေးအေးလေးပေါ့နော်မြန်မာတန်ဆင်ကိုကျွန်တော်ကအရင်မြန်လို့ပါဆိုတော့ကျွန်တော်မြန်မာတန်ဆင်ခွေးလေးပဲကျွန်တော်ထုတ်ဖြစ်ခဲ့တာပါစိတ်ခံစားချက်နဲ့တိုက်ဆိုင်တဲ့သရှင်ကအခုဒီသရှင်လေးပေါ့ကျွန်တော်ကိုယ်တိုင်ရေးကျွန်တော်ကိုယ်တိုင်ဆိုကျွန်တော်ကိုယ်တိုင်တေးဥဆောင်တာပေါ့နော်အဲ့အရာလေးကတော့ဘယ်လိုပြောမလဲကျွန်တော်ကတော့အမြဲတမ်းဘယ်လိုပြောမလဲအေးအေးလေးနေတတ်တော့ဟိုအလွန်ဆွေးကျွန်တော်ကြိုက်တော့အဲ့လိုမျိုးပုံဖော်ပြီးကျွန်တော်ရေးပြသွားတာပါဟုတ်မုံတိုင်းနေကမိရင်တို့နာမည်ပြပြတဲ့အကြောင်းရင်းကဆရာမတယောက်ကိုကျွန်တော်ညှင်းဆိုတာပေါ့နော်ကျွန်တော်တို့ဟိုဆရာမဆိုတာလည်းဘယ်လိုပဲပြင်နေချမ်းသာတဲ့လူလည်းရှိသလိုဆင်းရဲလူလည်းရှိပါတယ်ဒါပေမဲ့ကိုယ့်ရဲ့အိမ်ကိုယ့်ရဲ့အမိဘတွေခွဲပြီးတော့ကျောင်းသားလေးစာတက်ပါစေဆိုတဲ့စိတ်ဓာတ်တစ်ခုနဲ့တင်သူတို့ကဖြူစင်စင်နဲ့စိတ်ထားမုံမြက်ပဲနဲ့သူတို့စိတ်ထားမုံမြက်မြက်နေပေါ့နော်သူတို့ဟိုចောင်းသားလေးကိုတနေတကြီးမှာမိုးရမရှောင်နေဘူးမရှောင်အဲ့လိုမျိုးပညာတက်စေကျွန်တော်သူတို့သင်ပေးခဲ့တာသူတို့မှအဲ့လိုမျိုးဘယ်လိုပြောမလဲတခါစေနာအရန်မုံမြက်တဲ့အတွက်အဲ့လိုမျိုးလေးကျွန်တော်တို့ညှို့ဆိုပြီးတော့ရေးထားတာပါကိုသာဟာအောင်ပေါ့တေးရတော့ကိုသာအောင်ရေးပေးထားပါဟုတ်ကဲ့ချောက်လိုက် MP တက်ကြီးအားလုံးမင်္ဂလာပါခင်ဗျာကိုယ်တို့ကျွန်တော်တို့ရဲ့ဒီလက်လက်လေးဒေသရှင်လေးပြုတ်ပြောသူနဲ့ပတ်သက်ပြီးတော့နိုင်အောင်ပြီးတော့ကြောက်ချင်းညားတဲ့သာမီခံနေတဲ့ပုဂ္ဂိုလ်များခန္ဓာကိုယ်တရားပေါ်အောင်ဆောင်ဝိုင်းကြောက်လာတဲ့အပိတ္တများအားလုံးပါ။ညကျွန်တော်တို့ဒေသရှင်ပြုတ်ပြောသူရဲ့ကိုယ်စားကျွန်တော်ဒီရင်ဒီနေ့နဲ့သာနေပြီးတော့ကျေးဇူးတင်ပါတယ်ဆိုတဲ့အကြောင်းပြုတော်ပေးကြပါတယ်ကျွန်တော်ကတော့ဘယ်လိုပြောမလဲဆိုတော့ကိုသာအောင်ပြောပါလေကျွန်တော်ပြောတော့အကိုလို့ကျွန်တော်ကိုចောင်းဆရာမတချင်လေးတပုတ်လာလို့ဆိုတော့ဩဟုတ်ကဲ့တဲ့ရမယ်တဲ့ညီလေးတဲ့ဟိုဘယ်လိုပုံစံမျိုးလေးပေါ့ဆရာမတယောက်ကចောင်းသားတယောက်ကိုအရန်ကိုဘယ်လိုပြောမလဲဟိုဂယူးဆိုင်ပြီးတော့ကျွန်တော်တို့ចောင်းသားလေးပညာတတ်ကြီးဖြစ်ပါစေဆိုတော့အဲ့လိုစိတ်တဲ့မျိုးတစ်ခုနဲ့ပေါ့အဲ့လိုမျိုးလေးအចောင်းလေးတို့ကိုသာအောင်ပြောပါရာကြီးတဲ့ညီလေးအဲ့လိုဆိုအကိုကြီးအဆင်ပြေတယ်ကိုသာအောင်အဲ့လိုပဲရေးပေးဖြစ်ခဲ့ရပါတော့အဲ့လိုပေါ့ကျွန်တော်ကတော့အများကြီးတော့မျှော်လင့်ပါတယ်တို့လိုမျိုးလေးနဲ့ဆိုတော့ဟိုကျွန်တော်ဒီတချင်းလေးရရိုးရိုးလေးပေါ့နော်ရိုးရိုးလေးကတော့ကျွန်တော်မြန်မာတန်စင်ဆန်ဆန်လေးကတော့ကျွန်တော်တို့အကုန်လုံးဟိုရေးသားထားတဲ့အတွက်ဟိုတေးရေးဆရာလည်းကိုသာအောင်ဆရာဦးမင်းထက်တာကိုသေးဆန်ကျွန်တော်ကိုယ်တိုင်ရေးသားတဲ့အတွက်ကျွန်တော်တို့အားလုံးတော့ပရိသတ်ကြီးနည်းနည်းပါးပါတော့ကျွန်တော်ဘလွဲဖြစ်နေအတိမဲ့ပြုလာနိုင်တယ်တော့ကျွန်တော်ထင်ပါတယ်ကျွန်တော်ကိုယ်တိုင်ရေးရတော့လေးဘုတ်ပါပါတယ်ဟုတ်လေးဘုတ်ပါပထမတချင်းလေးရှမ်းတော်နိုင်ချစ်သူဆိုတော့ကျွန်တော်ကိုယ်တိုင်ရေးရပြီးလို့ရှိရင်ကျွန်တော်တို့ပန်းတမအလွန်ပန်းတမအလွန်ပြီးလို့ရှိရင်ကျွန်တော်တို့ကိုနှလုံးသားလေးမျက်နှာငယ်ရတယ်အာနောက်ဆုံးသချင်းလေးပေါ့နော်ပြီးရင်ကျွန်တော်တို့ဟောပေါ့အင်းလေးကိုဖိတ်ခေါ်တဲ့သချင်းကြော်စရာကောင်းတဲ့ဒိုးအင်းလေးဆိုတဲ့သချင်းလေးကိုလည်းကျွန်တော်ကိုယ်နဲ့ရေးထားပါတယ်ဒါပေမဲ့ကျွန်တော်ကတော့ဟုတ်ကဲ့ကျွန်တော်ကလည်းငငယ်အတိုင်းမြန်မာတန်စင်ကိုအရင်မျက်နှုတ်ရဲ့ဗျမြန်မာတန်စင်ကိုပဲကျွန်တော်ကအများဆုံးကျွန်တော်လည်းနားနဲ့နားထောင်ဖြစ်ပါတယ်ဒါပေမဲ့ကျွန်တဲ့ခေတ်သချင်းလေးလည်းနားထောင်ဖြစ်တယ်ဒါပေမဲ့ကျွန်တော်ဝါသနာပါနဲ့ကျွန်တော်အားသာကြတာမြန်မာတန်စင်ကိုပဲကျွန်တော်မျက်နှုတ်ရဲ့ဆယ်လာပိုင်းကိုရက်နေမှာကျွန်တော်ရဲ့ဘုံတိုင်းနေရာပြီးဆိုတော့ဒီအပိုင်းလေးကိုကျွန်တော်ဖြတ်ချင်ပါဖြစ်ပါတယ်ဗျအားလုံးပဲကျွန်တော်ရဲ့ခွေးလေးကိုအားပေးကြပါလို့ဆောင်းနေရတယ်ဆိုတော့ကျွန်တော်မေတ္တာရက်ခံပါတယ်ဗျ